ရန်ကုန်တိုင်းမှာမြို့နယ်အလိုက်ကွာရန်တင်းစင်တာတွေပြင်ဆင်ထားပြီးကိုဗစ်ရောဂါပိုးရှိသူတွေနဲ့ထိတွေ့ခဲ့တဲ့သူတွေကိုနေရာချထားတယ်လို့တိုင်းတို့ကိုယ်စားလှယ်တွေကပြောပါတယ်ဒီသတင်းကိုနှံ့ခမ်းကပေးပို့ထားပါရရှင် ရန်ကုန်တိုင်းဒေကိုဗစ်ရောဂါပိုးအတီးပိလူနာတွေနဲ့ထိတွေ့ခဲ့သူတွေကိုထားရှိဖို့ပူတထောင်ကြော်တရာမြို့နယ်တောင်ကလာပါအင်းစိန်လိုင်းတင်ငန်းကျွန်းမြတ်တကုံမြို့နယ်တွေမှာကွာတေးစင်နာတွေကိုတခုထပ်မနဲ့ဆင်သစ်ပြင်ဆင်ဆောင်ရွက်ထားတာပါစင်နာတွေမှာမြို့နယ်ဆင်ဆောင်မှုတအူးလက်လောက်ဆောင်မှုတအူးကျမ်းမာရေးဝန်ထမ်းတအူးဗော်လန်တီးယားနှစ်ဦးနဲ့တခြားကြက်ကြင်ကြီးဖွဲ့ဝင်တွေ
ကွန်တက်ပါဆန်56ခုနှစ်ဦးကိုထရှိထားပါတယ်ဒါပြင်အုတ်ချင်းပြလာရုံလမ်းရှိအလကာ9ကျောင်းကလည်းလူ96ထရှိဖို့ပြင်ဆင်ထားတယ်လို့တန်းလို့တော့ဆိုလဲတူကဆိုပါတယ်အမကနဲ့26မှာတကူဒါတော့အလကာ9ပါဒီမှာကတော့ကျွန်တော်တို့အပြင်ဆင်နေတာပါအမနဲ့ပြန်တစ်ခါလောက်ထဲမှာကိုမကတော့အမက26မှာတော့ကျွန်တော်တို့မနေ့ကနေမနေ့ကစပြီးတော့ဒီကွန်တက်ပါဆန်ကို 56ရောကျွန်တော်တို့ဒီဟိုတက်ခေါ်တဲ့ဝင်ဉာဏ်လေးဆိုပြီးပြန်ထွက်သွားတယ်အတွက်ကျွန်တော်တို့50နဲ့မဟာဦးလောက်ရှိပါတယ်။နော်အဲ့ဒီမှာကျွန်တော်တို့ကစတင်ပြီးတော့မနေ့ကညနေတော့ဒီကွန်တင်းစင်တာစဆောင်ရပါတယ်။အဲ့ဒီမှာတော့ပြင်60ရှိပါတယ်။ဒီအလကငါးမှာကတော့ကျွန်တော်တို့ပြင်60လာပေါ့နော်။အဲ့ဒါကျွန်တော်တို့မြို့နယ်ရဲ့စီမံကိုယ်ကွယ်မှုနဲ့ကိုယ်ပိုင်ပုံပြီးစီမံကံကွယ်မှု
ဒီနေ့ကတော့ဒီနေ့ပြည်စင်ပေးထားပါတယ်။ဒီနေ့ကတော့ဒီနေ့ပြည်စင်ပေးထားပါတယ်။နောက်တစ်ခုလည်းထပ်မံဖွင့်လှစ်ဖို့ပြည်စင်နေတယ်လို့ဆိုပါတယ်။ ကိုဗစ်ဒီဗီလူနာနဲ့ထိတွေ့ခဲ့သူအယောက်300ကျော်ကိုဒီကနေ့စက်တင်ဘာ18ရက်နေ့ကစတင်ထရှိသွားမယ်လို့ဆိုပါတယ်။ဒီနေ့ကတော့အဲ300ကျော်ပါပဲ။ဆက်တာဒီကျက်စနာလေးတော့ကျင်းနေတာလို့ကျွန်တော်အကြောင်းပြတယ်လို့ပြောတော့သိရတယ်။ကိုဗစ်ဒီဗီလူနာနဲ့ထိတွေ့ခဲ့သူကုန်းတပ်ပါဆန်တွေစင်နာရောက်ရှိနေနှာခေါင်းတိုးပတ်တခွဲနမူနာယူစစ်ဆေးပြီးစင်တာမှာပဲနှစ်ပတ်ဆောက်ကြည့်သွားမ